လည်းကိုကမိလိမ့်မယ်ဘယ်လိုမျိုးလဲဆိုတော့မြမဟိုစားဘယ်လိုစင်တင်တမလေးပဲပေါ့တော့အကုန်လုံးကအဲ့ဟိုမင်းသမီးကိုမတင်တဲ့လို့တိုက်ခိုက်လုပ်တဲ့ဖူလိမ့်ပုံစံမျိုးလေးပဲရိုက်ထားပါပထမတော့မလုပ်ရဲပေါ့ငါနဲ့ဒီကနဲ့လိုက်ပါမလားပေါ့ဒါပေမဲ့အဲ့ကိုလုံးကြည့်လိုက်တဲ့ဆန်းလုံးကျော်အစင်ပြေကိုကကိုပြန်ကြည့်ကြအောင်မဆိုးပေါ့တော့အဲ့လိုမျိုးဆိုနောက်ပိုင်းကျကိုကိုယုံကြည်ချက်ရှိလိုက်အောင်ငါဒီ character ကတဖြည်းဖြည်းနဲ့လုံးနိုင်တာပြီးပဲဆိုပြီးကိုကိုအားရမိပါရောပြိဿမုံတော့မှာတော့ကြောက်ကြောက်ကြောက်တယ်ဒါပေမဲ့ပြိဿဒီမုံကဆိုကိုရဲ့အမှုပညာကိုသူတို့ကလက်ခံလို့လေကိုလုံးတာပြည်ပြင်းလို့ဆိုတာဒါလည်းကိုကတစ်ဖက်ကပြန်ကြည့်ရင်လည်းကိုတော့ကောင်းတယ်ပေါ့တော့အဲ့တော့ဟိုစိတ်တော့မပူပါဘူးဟုတ်